ကျောင်းကိုရလာသူတို့စိတ်မချနိုင်ပါဘူးမောင်ချင်မှုရဲ့ပေါ်ဘေးလူကြီးကတောင်းမှာလဲမနာခြင်းမိရဲ့နော်လဲမနာခြင်းမိရဲ့နော်။ ရင်ဝင်မော်တရေယူမွေးလီသလားဝိတ်ဝဲလျာနမိမေကမြလှလျံတော့သူ့ရေလူချင်းဆောင်လူကျော်တာရင်ပရင်အရင်လူသမရတော်မကွဲမကွာရက်တော့အလဲညာတစ်ခက်ပေါ်အပဲဆိုင်မပြချက်မဲ့လို့ရတဲ့တိုင်ကျော်ရွေးရစီတော့အေးခက်ခဲလူကြီးနော်။